ရှင်နေရှန်ကုန်မြန်မာသတင်းဆောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းအားတော့တရုတ်နိုင်ငံနိုင်ငံသားရေးဝန်ကြီးရဲ့ခရီးစဉ်ဟာနိုင်ငံတကာမျက်နှာစာမှာတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံဘက်ကရှက်တီနေမှုကိုပြသလိုက်ခြင်းဖြစ်တယ်လို့နစကဥက္ကဋ္ဌပြောကြားတဲ့သတင်းဖြစ်ပါတယ်။တရုတ်နိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးရဲ့အခုခရီးစဉ်လာရမှုဟာနိုင်ငံချစ်ကြည်ရင်
မေလာနှစ်ရက်မွန်လွယ်ပိုင်းကနေပြည်တော်သို့ရောက်ရှိနေတဲ့တရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံခြားရေးဝန်ကြီးHE Mr. နေဆက်ဒေတာတင်ရေးအခြေအနေနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်လျက်ရှိမှုအခြေအနေများနေဆက်ကုန်သွယ်မှုများမြင့်တင်ရေးတို့အတွက်ဥပပေါင်းဆောင်ရွက်သွားမယ့်အခြေအနေများရင်းနှီးမြှုပ်နှံမှုများတိုးမြင့်ဆောင်ရွက်နိုင်ရေးဆက်လက်ဆောင်ရွက်သွားမယ့်အခြေအနေများနဲ့နိုင်ငံရေးကဏ္ဍနိုင်ငံခြားရေးကဏ္ဍနဲ့ဖွံ့ဖြိုးတိုးတက်ရေးကဏ္ဍများတွင်ဥပပေါင်းဆောင်ရွက်သွားမယ့်အခြေအနေများကိုရင်း
Mahojang, Nasaga to the Alcatra Piazare the name Pipare. A Kutuishiare, Omicron Bizabia Mugueco, Gutayama, Shinkobe Sago Muguemia Gutayare, Dombure, Siwa Mabi Sela Gutanizang the other pin, so in Boya Machitang, Mila Naya Mole Banga, Nibiroshi, Nanganosima Utue Kansi Okatayo, a Siwe Kamaritema Bilode, Kobe Sago Tinto Yeni, Jiba Dombe Comedy, Tadama Ate, Longanina as the away dream, Nasaga to the Alcatra. ဒုတိယဝင်းကြီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးရင်ကထည့်သွင်းပြောကြားကြောင်းသိရပါတယ်ဆလပီဒုတိယဝင်းကြီးချုပ်ကကာကွယ်ဆေးများကိုမမှန်ကန်ကန်ဆက်လက်ထိုးနှံသွားရန်ကာကွယ်ထိန်းချုပ်၏လုပ်ငန်းများကိုအရင်အတိုင်းဆက်လက်ဆောင်ရွက်သွားရန်ဖြစ်ကြောင်းစိုးရင်ရခြင်းမရှိဆိုရတွင်လဲပေါ်စာလိုရမည်မဟုတ်ကြောင်းစတင်ဖြစ်ပေါ်ကြတဲ့ကပင်နိုင်နိုင်နေနေဖိဖိစီစီဆောင်ရွက်သွားကြမှာဖြစ
ကျွန်တော်တို့ရဲ့စီဝါများလှုံ့လောက်မှုရှိစေရေးနဲ့ကာကွယ်ဆေးထုတ်နှံမှုအကျင့်ရေးပြင်မီမှုရှိစေရေးစသည်တို့ကိုဆွေးနွေးကမိမိတို့ကိုဗစ် 19ခန်းနေသူ2153ကိုလူငင်းချမ်းသာခွင့်ပြုတဲ့တင်ဖြစ်ပါတယ်မြန်မာနိုင်ငံအတွင်းကအကျဉ်းတောင်အချုပ်ထောင်စခန်းတီးတီးတွင်ရစတကြီးပုံမှန်952ကကြီးအရပြည်တံကြခံလျက်ရှိတဲ့အကျဉ်းသားအကျဉ်းသူ2153ကိုမေလ3ရက်နေ့ကစပြီးနတ်စကမလူငင်းချမ်းသာခွင့်ပေးခဲ့ကြောင်းသိရပါတယ်လူငင်းချမ်းသာခွင့်ပေးခဲ့ရတဲ့အကြောင်းရင်းမှာကဆုံလာပြည်ဗုဒ္ဓနေ့အချိန်မှပြည်သူလူထုနှလုံးစိတ်ဝမ်းအေးချမ
ကျန်းမာရေးအဖွဲ့ဝင်များကလည်းဒီကနေ့ကစပြီးတော့ရှားဇွေးကျင့်တော်ဥပဒေပုံမှန်၄ရက်တဲ့ပုံမှန်ွယ်တရားနောက်တစ်ချိန်ပြင်မှုထပ်မံကျူးလွန်မှာကလကောင်းပြစ်ဒဏ်ပြင်အခုကြာခံရန်ကြန့်ရှိသောပြစ်ဒဏ်များကိုပါဆက်လက်ကြာခံမှာမည်ဟုသောစီကံတက်မှတ်ချက်ပါဝင်ကြောင်းသိရပါရဲ့ရှင်။နောက်ဆုံးတင်ပြမယ့်သတင်းကတော့ မြန်မာအိန္ဒိယနိုင်ငံကုန်စည်တိုက်ရိုက်ကူတမ်းမဲ့စစ်တွေစေကန်းတဲ့ကိုမေလာကိုရက်တွင်ဖွင့်ပယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။မြန်မာအိန္ဒိယနိုင်ငံကုန်စည်တိုက်ရိုက်ကူတမ်းမဲ့စစ်တွေစေကန်းတဲ့ကိုမေလာကိုရက်နေ့တွင်ဖွင့်ပယ်ပြုလုပ်တော့မှာဖြစ်ကြောင်းသိရပါတယ်။အဆိုပါစေကန်းစီမံကိန်းဟာကလတ်တမ်းမြစီမံကိန်းရဲ့တရုတ်ပို့ဆောင်ရေးအစိပ်အပိုင်းတစ်ခုဖြစ်ပြီ
Nangam, Kalagata Segane, Sidway Segano, Taya Kuntame, Nazan Kupitalo, Bangladesh Nangam, Sidagong Seganele, Kuntemu Ilona Pitang, the Avaration.